အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့အချမ်းမြန်မာ YouTube channel ရာနေပြောင်းလဲလို့ကြိုဆိုပါရရှင် ပရိသတ်တွေအတော့နေ့စဉ်နေတိုင်းမှာစိန်ဝင်စားဘွေရးကောင်းတဲ့ဇလန်းလေးကိုတင်ဆက်လို့ပြနေပါရရှင့်ဒီနေ့မှဆိုရင်လည်းတာတေရဲ့ဇလန်းကောင်းများစွာလေးကရွေးချယ်ယူဆောင်လာတဲ့ဇလန်းကောင်းတစ်ပုတ်ကတော့ကြောက်တလားချောင်းဆိုတဲ့ဇလန်းအဆအဆုံးကိုတင်ဆက်တော့မှာဖြစ်ပါသည်ဟုတ်ကဲ့ရှင်တင်ဆက်မှုမစတင်ခင်ကျွန်မတို့ရဲ့ channel ကို like and subscribe လေးလုပ်ပေးပြီးတော့အစ်စ်အစ်စ်တော့ဇလန်းတွေတင်တိုင်းသိရှိစေနိုင်ဖို့အတွက်ကိုတော့ဘေးနားက notification လေးတစ်ချက်နှိပ်ထားပေးပါရှင်ကျေးဇူးတင်ပါတယ်တင်ဆက်မှုစတင်ပါတော့မယ်ရှင် ကြောက်တလားချောင်းနေပြကြောက်တော့ရောင်းနေတော့လှမ်းမာသေးတယ်ဂုံတော်တို့ယုံလို့တို့မြောက်ရိုးတို့ဘတ်မှာပြဘာကြောင့်ဒီနာမည်ခေါ်ရဲဆိုတာတော့ကြောက်လေတိတိချာချာမသိပါဘူးပြတချို့ကပြောတာတော့လာပြညာဆိုရင်ချောင်းထဲမှာကြောက်တလားကြီးတစ်လုံးပေါ်နေတယ်တဲ့ပြအဲ့ဒီကြောက်တလားကြီးထဲမှာရွှေငွေရတနာတွေအပြည့်ရှိတယ်ဆိုပဲအဲ့ဒါကြောက်တလားတိုက်ကအဥ္စားဆောင်တွင်စောင့်နေကြတဲ့တိုက်လို့လေပြောတယ်ပြတာတေးလေကြောက်တလားเจ้าကို လာပြင်းရွေဖြတ်ကူးဘူးပါတဲ့သူတို့ပြောတဲ့ကြောက်တလားကြီးတော့တခါမှမတွေ့ဘူးပါ우ဗျာတချို့ကလည်းပြောကြသေးတယ်ညနေမိုးချုပ်စားဆိုရင်ကြောက်တလားเจ้าထဲမှာကြီးစီတန်းနဲ့ခေါင်းလောင်းတန်းနဲ့ကြားရနေဆိုပဲခြောင်းကတော့ໜွေマーပါရေရှိတဲ့ခြောင်းဗျໜွေဘက်ဖြတ်ကူးရင်တောင်ရေကဒူးစက်လောက်တော့မြုပ်သေးတာရေခန်းခြောင်းမဟုတ်ဘူးဒီခြောင်းက배အထည်စီးသွားတာလေဆိုတာဘယ်သူမှတိတိကျကျမသိကြပါဘူးဗျာကြောက်လည်းမသိဘူးတချို့ကပြောတော့ ကျောက်တလားချောင်းကယင်းချောင်းကိုစီးဝင်လာလို့ပြောတယ်။တချို့ကပြောတော့လဲတုံးနဲ့ကြီးထဲမှာပျောက်သွားတယ်ဆိုပဲဗျ။ပြောရရင်တော့ကျောက်တလားချောင်းပုံမြင်နေကဆုံးတော့မှာမဟုတ်ပါဘူးဗျ။တတိနင့်ကိုဆီရော်ဥကုနာခေါ်လို့စုနင်မသွားဘူးလား။ကျုပ်အိမ်ရှေ့တန်းရခုံလေးမှာထိုင်ပြီးတော့စာအုပ်တအုပ်ဖတ်နေတာဗျ။စာအုပ်ကလည်းပြေးတောင်းနေပါပြီဗျ။ကျမဒိုင်မင်းကြီးဝတ်ထူတယ်ဗျ။စာရွက်တည်းလဲဝါညစ်ပြီးတော့ တချို့နေရာတွေမှာခြတွေကိုက်လို့အပေါက်တွေတောင်ဖြစ်နေတာဗျ။ဒီစာအုပ်ကိုရွာတွေကကိုကြီးအောင်ခေနုအိမ်မှာတွေ့လို့ယူပြီးဖတ်နေတာပါဗျာ။တော်တော်ရှေးကျတဲ့ပုံပြင်တွေပေါ့ဗျ။အစွန်တတိတွေရှိတဲ့တဲရဲတစ်ကောင်းကလူတွေကိုဖုတ်ဝင်းပြီးပြောတဲ့ဇာတ်လမ်းကြီးဖတ်လို့တော့အကောင်းသားပဲ။အမေအတန်ကြားတော့ကျုပ်ကဖတ်လတ်ဆာစာအုပ်ကိုဇဝဲပေါ်တင်လိုက်ရတယ်။ကျုပ်သွားပြီးပြဗျ။ဆရာတော်ကစတုမတုစေးကြိုခိုင်းတာပါဗျာ။ ဆတုမဒူကမီးနှွိနှွေးလေးနဲ့စိတ်ရှိလက်ရှိမှွေပေးရတာလေအမေကတခြားသူတွေကြိုခိုင်းရင်စိတ်မရှိကြတော့မီးပြင်းတွေပေးလိုက်ရင်ဆေးအားနီတင်ပြက်မှာစိုးလို့လေဗျို့အင်းနေဆရာတော်ကလည်းတာတေမတာတေဖြစ်နေတာနော်ကြိလေစေးကြူတော်တောင်တာတေကြူမစိတ်တိုင်းကြတာကျုပ်အမေပြောတာကိုနားထောင်ရင်ငကားဆေးဘောလေးကလေးကိုဖြွာနေလိုက်တဲ့အမေပြောတာဟုတ်တော့လေဟုတ်သားဗျာအော်ဆရာတော်လည်းတတ်တော်ကလေးရလာတော့ လူကြီးတွေရဲ့တဘာဝကိုပြောင်းလာတာနေမပေါလို့ကြောက်တွေးလိုက်မိတယ်တာတေးတာတေးဟဲ့ဘာတူတော့တာတေးဝိုင်းဝါကခေါ်နေတာအမေကမျက်မှောင်လေးကြောက်ပြီးဝိုင်းဝါကိုကြည့်နေတယ်ဗျကြောက်လဲဝိုင်းဝါကိုလှမ်းကြည့်လိုက်မိတယ်ဟွଁတောင်ပိုင်းကကိုပြီသိန်းကြီးဗျဒီလူကြောက်စီကိုတကားမှမလာဘူးပါဘူးပြီသိန်းဟုတ်လားကြည့်လို့တော့တာတေးသူ့အဖေမြရင်းကဘဝင်ခတ်ကန်ကိုင်းဟဲ့လူတိုင်းကိုအဖတ်လောက်တာမဟုတ်ဘူး ကိုပြိသိန်းကြီးလာလေဗျကျုပ်ကလှမ်းခေါ်လိုက်တော့မှကိုပြိသိန်းကဝင်လာတာဗျအမိပြောတာလဲဟုတ်သားဗျဒီလူတွေမိသားစုကရွာထဲကလူတွေနဲ့တိတ်ရောရောနောနောမနေကြဘူးမေးဘူးခေါ်ပြောလောက်ပဲနေကြတာသူအကူကကိုကျော်သိန်းနေဗျသူတို့မှဒီညီအကိုနှစ်ယောက်ပဲရှိကြတာသူတို့အဖေဦးမြတဲ့ကရွာမှာတော့လူချမ်းသာတစ်ယောက်ပေါ်ဗျသူတို့ပိုင်းတဲ့ญาတွေလဲအများသားဒီလူတွေကဟိုနာဒီနာတောင်းမြင်းနေသွားကြတာ သူတို့အိမ်မှာမြင်းနှစ်ကောင်တောင်ရှိတယ်နှစ်ကောင်လုံးမြင်းကောင်းကြီးတွေကြီးပဲမင်းကိုတွေ့မှတွေ့ပါမလားလို့စိတ်ပူနေတာဟဲ့ကိုပြီသိန်းကအိမ်မေါ်ကိုတက်လာရင်ပြောတာဗျို့လာကိုပြီသိန်းကြီးထိုင်အကျန်းလေးတောက်အောင်ကျုပ်အကျန်းတစ်ပါးကငှဲ့ပေးလိုက်တယ်ငကားစေးဘောလေးလေးတက်လိုက်လဲမိနှီပြီးတော့ကမ်းပေးလိုက်တယ်ကိုပြီသိန်းကလည်းအကျန်းတောက်ရင်စေးဘောလေးကလေးဖွားလို့ဗျကိုပြီသိန်းဘယ်ကလှဲလာတာရော ပြာမလှဲ့လာတာမဟုတ်ဘူးမင်းစီโอပဲတန့်လာခဲ့တာဒါနဲ့ကိစ္စအထွေအထူးများရှိနေလို့လားဗျကိစ္စကထူးဆူမကြားဘူးတဲ့ကိစ္စလိုဖြစ်နေလို့ကွာတတရဘာကိစ္စများရောဗျကျုပ်လေကိုပြည့်သိန်းစကားကိုကြတော့တော်တော်ကိုသိကျင်သွားတာဗျို့ငါအကူကြော်သိန်းကိုတဆေ kait လိုက်လို့ကွာဗျာတဆေ kait လိုက်တယ်ဟုတ်လားအေးအဲ့ဒါကြောင့်ငါပြောတာကိစ္စကမကြားဘူးတဲ့ကိစ္စလို့ ကျောက်လည်းမကြောက်ဘူးကိုပြည့်သိန်းရဲ့ဒါနဲ့ပေရတစီအောင်ကိုကြီးကျော်သိန်းကို깟လိုက်တာရောမြကျောက်တလားချောင်းကတစီกว่าဟွန်းတစီ깟တာရောဟုတ်ရဲ့လားဗျာဟုတ်တယ်တာတေဟုတ်တယ်ကျော်သိန်းတေသေချာချာပြောတာကဲဒီလိုလုပ်ကွာမင်းအားရင်ခဏလောက်ငါတို့အိမ်ကိုကြွပါကွာဟာကိုပြည့်သိန်းကလည်းဘဲနေကြွပါတော့ကျောက်ကဆရာမမဟုတ်တာကျောက်ကိုဆရာလို့ပြနေပြန်ရောဗျာဒါကတော့တာတေရဲ့ ตุเนียเนี่ยตุอถาဆိုတာတော့ရှိတာပေါ့ကွာဟာကိုပြည့်သိန်းရေကျုပ်ကဘာမှမရှိပါဘူးဗျာဘယ်သူပဲဒုက္ခရောက်ရောက်ကျုပ်ကကုညီကျင်တာပဲရှိတာပါဗျာကဲဒါဆိုလဲသွားမယ်ကိုကြီးจောသိန်းကိုမေးဆန်းကြิมาပေါ့ဗျာကျုပ်တို့ဘိုးမြတဲ့ညီအိမ်ရောက်တော့ဘိုးမြတဲ့ညိုလင်မယားကကျုပ်ကိုဝမ်းတာအားရနဲ့စီးပြီးတော့จู่ကြတာညို့ကိုကြီးจောသိန်းကဘယ်မှာတော့ဘိုးရဲ့ရှိရဲ့ကွာတတရမင်းကိုကြီးจောသိန်းအိတ်ခမ်းနဲ့မင်းကျုပ်เนี่ยကိုပြည့်သိန်းက ကိုက so, ျ um. time, But, ေ so, ာ်သိန်းအခန်းထဲကိုဝင်လာခဲ့တယ်ကိုကြီးကျော်သိန်းကပက်လက်ကလက်ထိုင်လေးမှာထိုင်နေရကနေပြုံးပြီးတော့ကြိုရေဗျလာဟိတာတေးမင်းကငါခေါ်ခိုင်းတာကွဟုတ်ကဲ့ကိုပြိသိန်းပြောမှကြောက်တိတာဗျအေးကွာငါမှလည်းအထူးအဆန်းတွေကိုဖြစ်နေတာဟေ့ဒါနဲ့တဆေကဘယ်နာကို깟လိုက်တာရောမြကျုပ်ကိုအနာပြပါအောင်လက်မောင်းကို깟တာကွဟော်ရီမေကိုကြီးကျော်သိန်းကဝတ်ထားတဲ့ရှမ်းအင်္ကျီအကွက်ကလေးကိုခြေသေးနှလုံးဖြုတ်ပြီး ပကုန်းကိုလှမ်းပြရဲဗျာဟာဟုတ်သားပဲနဲတဲ့တော့ရကြီးမှမဟုတ်တာအစွဲနှချောင်းအရာလဲပ াড় ရေဗျဒီတစီကအစွဲပါထွက်နေတာဗျို့ဘလို့ဖြစ်တာရောမြကိုကြီးကျော်သိမ့်ကအဲ့ဒီနေ့ကငါယုံလုပ်ကိုတော့တာဟိအဲ့ဒီမှာငါအပေါငွေပေးထားတာရှိတယ်အဲ့ဒီကိစ္စတော့တာငါစည်းနေကြတိမ်မြန်ကြီးနဲ့တော့တာကွာတိမ်မြန်ဆိုတာကကိုကြီးကျော်သိမ့်စည်းနေကြမျိုးညူကြီးကိုပြောတာဗျနဲနေနောနောတော့ကြီးမှဟုတ်ဘူးဗျာ ရွာထဲများစီးသွားတဲ့အခါဆိုရင်ခြံစည်းရိုးတွေအပေါ်မှာမြင်းကုန်းကြီးကကြောင်နေတာဗျအပြံမှာငွေတွေလဲပါလာတော့ငါကတတိနေပြန်လာတာကောက်ကြောက်တလားချောင်းကိုဖျက်တဲ့အချိန်မှာမှောင်ဝတ်မှောင်ကြီးပြိုးစာဖြစ်နေပြီးဒါပေမဲ့လာပြညာဆိုတော့လှထွက်ဆအလင်းရောင်ကလေးတော့မြင်နေရပြီကွအဲ့ဒီတော့မှပဲငါမြင်းမော်ကိုလူတယောက်ခုန်တက်တယ်လို့ဖြစ်သွားတာကွငါလဲလန့်သွားပြီးတော့လှည့်ကြည့်လိုက်တော့လူမဟုတ်ဘူးဟေးတဆေတဆေ တော့အကျေးသားနဲ့ငါ့ကိုရီပြနေတဲ့ငါလဲလန့်သွားတာရောပါလာတဲ့ငွေတွေကိုစူးရင်နိုင်ရောဆိုတော့ဘာမှမတွေးတော့ပဲငါကနောက်ကျောမှကတ်ပြီးပါလာတဲ့တဆေကိုတတောင်နဲ့လှမ်းတော်တာပေါ့ကွာမြင်းကလဲလန့်ပြီးတော့ဟီရောဟိပြီးတော့ခြေောင်းထဲမှာတုံးဆိုင်ပြေးတာကွာရေသားမှတဝုန်းဝုန်းဖြစ်နေတာဟိငါလဲတဆေကိုတတောင်နဲ့စက်တိုက်တွတ်တာပေါ့ကွာဒီမှရင်တဆေကစိတ်ဆိုးပြီးငါပခုံးကိုကိုက်လိုက်တာဟိ ကျောက်တလားချောင်းတဖက်ကမ်းကိုရောက်တော့ဒီကောင်မြင့်မော်ကနေခုန်ဆင်းသွားတယ်ငါလဲမြင့်ကိုတုံဆိုင်တော့တာပေါ့ကွာရွာဘဘလို့ရောက်လာမှန်းတော်မသိပါဘူးကွာအခုဒီအနာကိုဘာစေးတွေထဲတော့ဟာစေးရလဲစုံမီဟေ့ပယောဂစေးရရောစေးရောတော်တော်စုံသွားပြီးငါလဲဒီကိစ္စလူတိမခံကျင်တာနဲ့ကြိတ်ပြီးတော့ကုနေတာကွာအခုဟာဘလို့မကိုလုံးလို့မရတော့ဘူးလက်မောင်းကြီးပါရောက်နေပြီတာတရကျုတ်ကောင်းကြီးလိုက်တယ်ကျုတ်လို့ပေးပါမေကိုကြီးကြော်သိ ဤကွာတတရငါ့ကိုကူညီပါအောင်ကွာမင်းလိုတာရှိရင်လည်းပြောပါကွာဒီညခੁနှနိုင်နောက်ကျရင်ကြုတ်လာခဲ့မယ်ကြုတ်ကိုကြက်ကြီးကြီးတကောင်ဦးဆုံးအသေးဆုံးခေါင်းချီတော့အစုံချက်ပေးထားပါဆန်တပြီလည်းချက်ပြပြီးရင်ငက်ပြောဖက်နဲ့ထမင်းရုံဟင်းရုံထည့်ပြီးထမင်းတော့ထုတ်ထားပေးပြီးတော့ထမင်းတောင်းကလေးထည့်ထားပေါ့ကျန်တာတွေကြုတ်လို့မင်းဟာစိတ်ချတာတေးစိတ်ချငါအခုပဲချက်တော်ဝယ်ပြီးတော့ချက်မယ်ကိုပြီသိန်းကပြောတဲ့ဗျ ကျုပ်လေးအိမ်ပြန်လာပြီးကြောက်ခဲကိုဒေါ်တုတ်အခေါ်လှောက်လိုက်ရတာပေါ့ဗျာမိလောင်ကုန်းကနေကြောက်ခဲပြန်ရောက်လာတော့ညက်နေတောင်တော်တော်စောင်းနေပြီဗျာကိုကြီးတာတေးရဲ့ဒေါ်တုတ်ကဆက်တမြောင်ဘက်ကိုသွားနေလို့ကျုပ်စောင့်ခေါ်နေရတာဖြုတ်အော်အေးအမေကဒေါ်တုတ်ကိုထမင်းကျွေးပြီးဧည့်ခံထားတယ်ပြီးတော့မိမားတို့တဘာဝပေါ့ဗျာတိုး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 နေကိုကြီးကျော်သိန်းတဆေကြက်ခန့်ရတဲ့အကြောင်းကိုပြောပြနေရောည၈နာရီထိုးမှပဲကျုပ်တို့ဘိုးမြနေအိမ်မှာ ထမင်းတောင်းတွွာຢູ່ကြရဲ့ထနောင်းဂုံတင်းညိုင်းရောက်တော့ည၈နာရီခွဲပြီကျောက်ထုံးဆန်အတိုင်းအားလုံးလှုပ်ပြီးမဖဲဝါကိုပြင်လာပေါ်ဗျာမဖဲဝါကထမင်းစားရင်ကျောက်မေးတာကိုဖြီးတယ်တာတေအဲ့ဒီတဆေကောင်းကမကြမ်းပါဘူးကြော့တင်းကတွားပြီးရံမူတို့깟လိုက်တာဗာတဆေ깟တာကိုလွယ်လွယ်နဲ့ကုလို့ရတာမဟုတ်ဘူးရက်ကြရင်တေတဲ့အဲ့ဒီတဆေစီမှာဘင်းစေးသွားတောင်းมาရမယ်နင်နင်ပါပါကြွေမွေးပြီးတောင်းပေါ် မဖဲဝါကတော့တလောက်ပဲပြောသွားတာနောက်နေဆိုရင်လာပြနေလေကျုပ်တွေးတယ်ဒီလိုညာမျိုးမောကိုကြီးကြော်သိမ့်တဆေအကြိုက်ခံရတာဗျအင်းဟုတ်ပြီကျုပ်စီစဉ်ပြီဗျဘိုးမြတင်ကိုအမဲသားဟင်းနဲ့ဆန်တခွတ်ချက်ထမင်းထုပ်ထုတ်ခိုင်းရတာပေါ့ဗျပြီးတော့တိမ်မြန်းကြီးကိုတောင်းနေပြေးတယ်ဗျကျုပ်လူချင်တာအလုံးပြပြတယ်လဲပြီးတာပေါ့ဗျမဖဲဝါကကြာရင်တင်နိုင်တယ်လို့ပြောသွားတာကိုကျုပ်ကပြန်ပြီးပြောပြလိုက်တာကိုဗျညနေစောင်းတော့ သမီးတို့ကိုလွယ်အိတ်ထဲထည့်ဆလွေတိုင်ပြီးတိမ်ဉဏ်ကြီးနဲ့ကျုပ်ထွက်လာခဲ့တယ်ကြောက်ခဲတော့ခေါ်လို့ပဲဖြစ်မှာတော့မောင်ကျုပ်တယောက်ထည့်ပေါ့ပြီးတော့ကျုပ်ယူသွားနေじゃ쇠와တွေလေအလုံးထားပစ်ခဲ့ရတာအရာရေပိုင်းတဆေကျုံနာကက်မရမဆိုးလို့ပြကျုပ်ကတိမ်ဉဏ်ကြီးကိုယုံလို့ပတ်အထီစည်းသွားတယ်ညမှောင်စာပြောတော့မှကျောက်တလားချောင်းဘက်ကိုအသားကျစည်းလာခဲ့တာဗျပြီးတော့ကိုကြီးကြောသိန်းခဲ့တယ်ဆိုတဲ့နေရာကပဲချောင်းထဲကိုစင်းလာခဲ့တာ ကျုတ်ချောင်းထဲဆင်းတော့ပဲမှောင်နေပြီအရှိတ်ဘက်ကလာထွက်ဆပြုတ်နေပြီဆိုတော့ချောင်းထဲမှာ നേ င်းနေလေးလင်းနေတာပေါ့ဗျာကျုတ်ကမျက်ကွင်းစေးကွင်းလာတာဆိုတော့ချောင်းထဲဆင်းလာတဲ့ကအခြေအနေကိုအကဲခတ်လိုက်တာပေါ့ဗျာအော်လက်ဆာတတ်တော့တစီကောင်းကဗန်ပွေးပင်ပေါ်မှာဗျာကြာကြာနာနာကိုထိုင်နေတာပြုသူ့ကျုတ်ကိုတွေ့တယ်အကဲခတ်နေတာဗျကျုတ်ကတော့သူ့ကိုမြင်နိုင်ပေမဲ့မမြင်လို့နေရတာပေါ့ဗျာဟောဟောဒီကောင်းလှောက်လာပြီပြု ကျုတ်ကတိမ်မြံကိုခတ်ဖြီးဖြီးပဲချောင်းရီတဲ့စင်းခိုင်းနေတာဗျ။အော်ဒီကောင်ကຫນွယ်ကျိုးနဲ့စင်းလာတာဗျို့။ဟောဒီကောင်ကျုတ်မြင့်မော်ကိုခုံတက်တော့မင်းခုံမီဘောက်ဆိုပြီးတော့တိမ်မြံလန့်သွားတယ်။ကျုတ်ကတိမ်မြံကိုအတာကလေးထိမ့်လိုက်တယ်။ပြီးတော့နောက်ကိုလှည့်ကြည့်တယ်။အောင်းမင်းတဆေရကျုတ်ကိုသွားအခြေသားနဲ့ရီပြနေတာဗျ။ခမရဘေကိုသွားကျင်လို့တော့ကျုတ်ကသူ့ကိုလှည့်မေးလိုက်တော့တဆေအံအောသွားတယ်ဗျ။ပြီးတော့တစ်ဖက်ကန်းကိုလက်ညှိုးထိုးပြတယ်။ ဒီတစီစကားမပြောနိုင်မှု၊တွားကတော့အကျေးသားနဲ့ရှိနေတာဗျို့။မဖဲဝါပြောတာဟုတ်သားဗျ။ဒီကောင်သိပ်ရိုင်းရိုင်းဆိုင်ဆိုင်ဟုတ်ပုံမရဘူး။ဟော။ဟော။ဒီကောင်ကြုတ်လွဲ့အိတ်ထဲကထမင်းတုံးအနံ့ရတော့ပြီဗျို့။နှက်ခေါင်းကလေးရှုံ့ရှုံ့နေတဲ့။အသားကတော့မိန်နေတဲ့ကောက်မြ။အောက်ပိုင်းမှာပစိုးတိုတိုလေးဝတ်ထားတယ်။ဒူးကောင်လို့ပေါ့ဗျာ။အပေါ်ပိုင်းမှာတော့အင်္ကျီမပါဘဲကိုတုံးလုံးနဲ့။ဟိုဘကန်းရောက်တော့ခမည်းတော်ထမင်းကျွေးမယ်ကိုတစီ။ အစီရဝမ်းတာသွားရပုံမင်းဒါပေမဲ့ကိုတစီခမ ्या ကိုကြုတ်ပြောရအောင်မေဟိုတစ်ခါလာပြီးညတော့ငါကျုပ်အကူကို깟လှောက်လိုက်တာအနာဖြစ်နေတယ်အဲ့ဒါဆေးလိုချင်လို့လာတာပြီးတော့ကျုပ်အကူကခမ ्या ကိုရံမူလို့ခမ ्या 깟လိုက်တဲ့ဆိုတာကျုပ်သိတယ်အဲ့ဒီအတော်လေးကျုပ်အကူရဲ့ကိုစားကိုတစီကိုကျုတ်ကတောင်းပန်ပါတယ်ဗျာဟိုဘကန်းကိုရောက်ရင်ကိုတစီကခမ ्या 깟လိုက်တဲ့အနာပြောက်မဲ့စေကျုပ်ကိုပြေးပါကျုပ်ကကိုတစီကိုအမဲသားဟင်းနဲ့ထမင်းကျွေးပါမယ် ကဲပဲနေတော့အသာမင်းနဲ့ပြီးတော့အခြေသားနဲ့ရီနေတဲ့တဆီကခေါင်းကြီးပြတယ်။ကြောက်တလားချောင်းရဲ့တဖက်ကမ်းလေးရောက်ရောတဆီကတိမ်မြန်ကြီးပုံောင်းနေခုံချပြီးတော့ဖြက်ခနဲ့ပြုတ်သွားပါရော။ကြုတ်ကတော့တိမ်မြန်ကိုစောင်းချမင်းအောင်ဆွဲသွားပြီးကျိုးချီထားလိုက်တယ်။ပြီးတော့တဆီကိုထမင်းကျွေးဖို့နေရရှာရတာပေါ့ဗျာ။ဟောတွေ့ပြီ။စောင်းချမင်းနဲ့မလမ်းမကမ်းမှာကြောက်ပြကြီးဗျ။ဘေးမှာကမြရပင်တွေပေါက်နေတယ်။ပြီးတော့ပြီးဆက်တော်လေးလေးရှိတယ်။ လာရောက်လေးရလဲတပင်းမျိုးဖြတ်ပြီးထိုးချနေတော့မလင်းတလင်းလေးဗျကျောက်ကြောက်ပြပေါ်မှာထမင်းတုပ်ထုတ်ထားတဲ့ ng ပြောဘက်ကိုဖြိပ်ပြီးဖြတ်ခင်းလိုက်တယ်အမဲသားဟင်းရဲ့အမွှေးချက်ကတော့ဗျာတစီမပြောနေကျောက်တောင်စားကျင်သွားရင်ကျောက်ကထမင်းပွဲဘေးမှာယက်နေတာဗျာတတော်ကြာတဲ့အထိတစီရောက်မလာတော့ကျောက်စိတ်ပူလာတယ်ဒီတစီဘဲဥပြုတ်သွားမှကျောက်မသိဘူးပြန်မှလာပါအောင်မလာမသိဘူးကိုကြီးကြော်သိန်းအတော့စေးမပေးလိုက်ရင်တော့ခက်ရောဗျာ ကျုပ်ဟုတ်ကြည့်ကြည့်ကြည့်နေတာဗျဟိုတိမ်မြန်ဟီတာဗျစောင်းချမေမှာฉီထားတဲ့တိမ်မြန်ကိုလှမ်းကြည့်လိုက်တယ်ဟောလာပြီဗျလာပြီမင်းနဲ့နေတဲ့တဆေရခြုံမုတ်တွေကိုတိုးပြီးထွက်လာတာဗျဒါ ਉ တိမ်မြန်ကទីလို့ဟီလိုက်တာတဆေကျုပ်အနားကိုကတ်လာတယ်သူ့လက်ကိုမြှောက်ပြီးကျုပ်ကိုတခုခုလှမ်းပေးတယ်ကျုပ်ကသူ့ပေးတာကိုလော်ဝါဖြန့်ပြီးတောင်းလိုက်တယ်ကြောက်အိုးလေး၃လုံးဗျကျုပ်သေးသေးချာချာယူပြီးကြိတ်လိုက်တော့ ကြောက်အိုးဘုတ်ကလေးတွေဗျကြုတ်ကိုတဆေရရှိသေးသေးကြည့်နေတယ်ပြီးတော့သူ့ရဲ့နားရှိရှိကြီးဘေးမှာသူ့လက်ကိုကက်ပြီးတခွခုကိုလှုပ်ပြီးနားထောင်တယ်လို့လှုပ်ပြတယ်ကြုတ်တည်တယ်တည်တယ်ကြောက်အိုးဘုတ်ကလေးတစ်လုံးကိုယူပြီးကြုတ်ကနားနားမှာလှုပ်ကြည့်တယ်တဖြက်ဖြက်နဲ့ဟာကြောက်အိုးဘုတ် theme အရေးတွေပဲဗျဒါဆေးဖြစ်မယ်ထင်တယ်ကြုတ်ကတဆေယူလာပေးတဲ့ကြောက်အိုးဘုတ်၃လုံးစလုံးကိုလှုပ်ကြည့်တယ်အကုန်လုံးကတော့အရေးတွေရှိတယ် တဆေကသူ့ရဲ့လက်မောင်းကိုဆေးလင်းသလိုလှုပ်ပြတဲ့။ကျုပ်ကသူပြောချင်တာကိုသိတယ်ဆိုပြီးတော့ခေါင်းငင်ပြလိုက်တယ်။ပြီးတော့ကြောက်ပြကြီးပေါ်မှာကျုပ်ပြင်းပေးထားတဲ့သမီးမွေးကိုလက်ညှိုးထိုးပြတယ်။"ကဲဒီသမီးတွေဟင်းတွေကကိုတဆေစားဖို့ကျုပ်ယူလာတာ။အားရပါရတာစားပြီတော့။ကျုပ်ကပြောလိုက်တော့တဆေရကျုပ်ကိုရဲကျဲကျဲနဲ့ကြည့်တယ်။ပြီးတော့ကြောက်ပြပေါ်တက်ပြီးထိုင်ချလိုက်တယ်။ဟာစားပြီပြုတ်စားပြီတဆေအားရပါရကိုစားတာဗျ။" တဆေပီးတဲ့ကြောက်အိုးဘုတ်ကလေးသုံးလုံးကိုလွဲ့အိတ်ထဲတိတိချာချာထည့်ပြီးတော့ကျုံနေတိမ်မြန်ကျောက်တလားချောင်းကထွက်လာခဲ့ရောပြုရွာရောက်တော့ကြုတ်ကိုစောင့်နေတဲ့ဘိုးမြားတဲ့တို့မိသားစုကိုအချိုးအချောင်းပြောပြတော့ဝမ်းတာကြတာပေါ့ဗျာပြီးတော့ကျုပ်ကိုယ်တိုင်းမဲကြောက်အိုးဘုတ်ကလေးတွေကိုတန်ဆူးကလေးနဲ့ဖောက်ပြီးအထဲကအရေးတွေကိုပလင်းလင်းနဲ့ထည့်ပေးလိုက်တယ်ကိုပြည့်သိန်းကစက်တောင်းကလေးတစ်တောင်းယူလာပြီးတော့စီးရီကိုစက်တောင်းနဲ့တွုတ်ပြီးကိုကြီးကျော်သိန်းရဲ့လက်မောင်းက တစီကြိုက်ထားတဲ့အနိုင်ကိုလိမ့်ပေးရတာပေါ့ဗျာ။ကျုပ်အိမ်ပြန်ရောက်တော့အဘရောအမေတို့တောင်အိတ်နေကြပြီဗျ။နောက်နေ့မနဲ့အစောကြီးကိုပြီသိန်းကျုပ်စီကိုယောက်လာပြီးတော့ပြောတယ်။တာတီးရေကျော်သိန်းအနိုင်ညနှခါပဲလိမ့်ရသေးတယ်။တဝက်လောက်ကိုပျောက်သွားပြီးဟိတ်ဝမ်းသာအားရကိုလာပြောတာဗျ။၃ရက်လောက်နေတော့ကိုကြီးကျော်သိန်းကိုတိုင်ကျုပ်စီယောက်လာပြီးတော့သူ့လက်မောင်းကိုလှမ်းပြတယ်။ဟာကျုပ်ဖြစ်အန်အော်ပြီးအော်တောင်အော်လိုက်မိတာဗျ။ ကိုကြီးကျော်တိန်လက်မောင်းမှာပါတန်ရာမှမရှိတဲ့အပြင်ငကိုအသားအတိုင်းဖြစ်နေတာဒီနေရာမှာလွန်ခဲ့တဲ့၃ရက်ကနေရေးပြီးရောက်ကိုင်းနေတဲ့အန္တရာယ်ရှိခဲ့တယ်လို့ပြောရင်တောင်းရုံမဲ့သူရှိမှမဟုတ်ဘူးဟုတ်ကဲ့ပါရှင်ဒီနေ့ကျွန်တော်တို့ရေအေးချက်မြန်မာ YouTube Channel ရာနေတင်ဆက်ပေးခဲ့တဲ့စာရေးဆရာတတရေ သောတလားချောင်းဆိုတဲ့ဇလန်းအဆအဆုံးတင်ဆက်မှုဒီနေ့ဒီမနက်ပြီးဆုံးခဲ့ပြီဖြစ်ပါりနောက်ရက်ဒီမှာဘလို့ဇလန်းကောင်းတွေကိုတင်ဆက်ပြုံးမလဲဆိုတာစောက်မြော်နာစင်မို့ဖိတ်ခေါ်ရင်နှုတ်ဆက်ချင်ပါတယ်နာစင်သူပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်